Udang daranang gesami, damang daranang gesami, tanggang daranang gesami. Baru, baru, baru.
တရားတော်နာကြွရောက်လာကြသောယောဂီတော်ရှင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပင်နဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နေ့2561ခုနှစ်ကောသာတရေ1389ခုတပုတ်တွင်လာဇန်တရက်ခရစ်နှစ်2018ခုနှစ်တလပိုင်း18ရက်နေ့ညကျေးဇူးတော်ရှင်အက္ခဗန္ဓိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနဇဂိုင်းတိုင်းဝဲလက်မြို့နယ်ဖိုးဝိတ္တကြီးရွာမေတ္တာရှိပြီးကျောင်းတိုက်တော်ကြီးဝင်းအတွင်ရှိဓမ္မပူဇနီယနေရာဌာန၌ဝဲလက်မြို့နယ်ကောသကံတွင်တရေသုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာရွယ်ဝင်သံဃာတော်ထီအရှင်သူမြတ်အပေါင်းတို့အားဦးထိန်ပန်စင်လျက်မေတ္တာရှိပြီးကျောင်းတိုက်တော်ကြီးဤဦးဇိပရဏနာယကဆရာတော်ကြီးဖြစ်တော်မူသောတိရဂုကျေတဲ့ဘွင့်အရှင်သူမြတ်ဤတတ်တော်စေယတုအကျိုးရေယတုဝိနည်းမင်္ဂလာနှင့်တကားဓမ္မကရဓမ္မကတိကပရဟိတဝေယတုပွဲတော်နှင့်ရေယရနာဗိမာန်ဓမ္မဗိမာန်တော်ကျောင်းလို့ပူဇာအကျိုးဓမ္မဘူဇဏိယကာလအခါသမယ၌တရားတော်နာကြောရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေနားလည်းအတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမဆွတ်ကြခင်ကိုယ်ဒုက္ခကိုလက်စသိအောင်ခြင်းခြင်းကျိုးကိုဝါများအထုတ်နိုင်ကြပါစေလို့ချီးဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆင်ယမကုသယံဘူးဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးတွင်းသိမြင်အောင်မြင်တော်မူပြီးသတ္တဝါဝိနည်းယအပေါင်းတို့အားသစ္စာရည်ဤအမြတ်စီတော်တို့ကိုတိုက်ကြွတော်မူပေးထသောမဟာကရုဏာတော်ရှင်ဘုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2560ခုနှစ်တိုင်တိုင်အတော်ရှိတည်တဲ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောသံဃာသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကြီးစုတော်နေတကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တစ်ဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသုံးသင်ဆုံးမပြီးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်တော်အိဋ္ဌဆရောက်သွားကြပြီဖြစ်သောဝိသဘာကင်ကျေးဇူးရှင်နှင့်ဝိသမိကင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီး၏သီလဂုဏ်တမာတိဂုဏ်
ပညာဂုံတို့အားပူဇော်သောအားဖြင့်၎င်းကျေးဇူးဆတ်သောအားဖြင့်၎င်းဦးဇင်းမြတ်ပေါ့သူယနေ့တရားနာကြွရောက်လာကြသောသံဃာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားတော်မူဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်ကျားလုံးဦးဇင်းတို့တော်ကောင်းတို့တွင်တရားဟောတရားနာတရားအလူတော်မဆန့်ခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားပူဇော်သောအဖြစ်ဦးဇင်းကကိင္ကဝါလူသေစုမကပွင့်တော်မူသောကြောင့်သောဘုရားရှင်တိုင်းဘုရားရှင်တိုင်းရဲ့အဆုံးအမဩဝါဒပါတိမောဒေသနာတော်ဖြစ်ပူဇော်ပေဒုရဂရမအာလုံးကလက်ဟုတ်ချီအာယုံပြုပြီးတော့ငါတို့သည်ဘုရားရှင်တိုင်းဘုရားရှင်တိုင်းရဲ့ဩဝါဒတနည်းအားဖြင့်ဘုရားရဲ့အဆုံးအမလမ်းစဉ်ကိုယုံကြည်သက်ဝင်လိုက်နာကျင့်ဆောင်ကြတဲ့ပုဂ္ဂိုလ်တိုင်းမဖြစ်မနေသိရှိမှတ်သားလိုက်နာကျင့်ဆောင်အပ်တဲ့ပရဏကြတဲ့အဆုံးအမတစ်ခုကိုငါတို့ကြားနာပူဇော်ခွင့်ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗပါပတ္တအကရဏံကုသလတာဥပသံပဒာသစိတ်တပရိယောတပနံဣတံဘုဒ္ဓနာသာသနံခန္တီပရမံတဘောတိတေခာနိဗ္ဗာနံပရမံဝရန္တိဘုဒ္ဓံနဟိပပစီတောပရူပကာတိနတမနောဟောတိပရံဝိဟိခယံတောအနုပဝါဒောအနုပကာတောပါတိမောခိသသံဝရောဗတ္တိညုတံသဗတ္တသမိံပန္တင်သတယနာတနံအတိစိတ်တိသအာယောကောဣတံဗုဒ္ဓနာသာသနံသဗ္ဗပပတအလုံးစုံသောအကုသိုလ်ကိုယံအကရဏံအခြင်းမပြုခြင်းခြင်းသည်၎င်းကုသလသကုသိုလ်ကိုယာဥပသံပဒာအခြင်းပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောတပနံအခြင်းမိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအတ္တိရှိဣဒံဤအဆုံးမပေါင်းတို့သည်ဗုဒ္ဓံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနာကြီးစွာသောအဆုံးအမတော်သည်တိတိခာတိခံခြင်းဟုဆိုအပ်သောခန္တီခန္တီတိခံခြင်းခန္တီသည်ပရမံမြတ်သောတဘောအကျင့်သည်နိဗ္ဗာန်ံကိလေသာမငြိမ်းအေးခြင်းနိဗ္ဗာန်ကိုပရမံမြတ်ဤဟူ၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရဏတိဟောတော်မူကြကုန်၏ပရုပဂာတိသူတပါအသက်ကိုတပ်ဖြတ်လေရှိတော်သူသည်ပပ္ပစီတော်ယဟန်မြည်သည်ဝါမြတ်သောအကျင့်ကိုခြင်းသုံးတော်သူသည်နာဟိဟောတိစင်စစ်မဖြစ်ပရံသူတပါးကိုဝိဟိထယံတော်ကိုစိတ်ပင်ပန်းအောင်ညင်ပန်းနှိမ့်ဆက်လေရှိတော်သူသည်တမနောဗုဒ္ဓဤတပည်သာသာဝကမြည်သည်ဝါစိတ်နှလုံးငြိမ့်အေးချမ်းသောမဆွတ်ဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပကတော်မငြင်းစေမနှိမ့်ဆက်ခြင်းသည်၎င်းပါတိမောခေအကြီးမှုဖြစ်သောကာယဝစီမတော်သုံးလီသောသီလတို့၌တံဝရောစကောင်းစွာဆောင်စည်းခြင်းသည်၎င်းဗတ္တသမိန်စွမ်းဘောစီဤမတ္တိညုတာစရာအလူပေးတဲ့ကွယ်ဟုတ်ကလားမှန်ပါဗျာဒါအကြောင်းအကြောင်းမှန်ပါဗျာ
ဝိနည်းကဘာဝိနည်းလဲဆိုတော့စေယတုအကျိုးတဲ့ဟာတဲ့စေယတုအကျိုးပါဗျာတကယ်တော့ဒီမှာရေးထားတာရွှေယတုဒါပေမဲ့သူကဦးသိန်းကိုမှားလိုက်တယ်တောင်တော်ကြီးကအကိုပြောညီကလောက်အောင်ပါပေါ့စေယတုအကျိုးလို့ပြောပြီတဲ့ဒါမှစေယတုအထိတရားအောင်လို့တဲ့ရွှေယတုလို့မပြောနဲ့တဲ့သူကအသက်ရှိနေတယ်ပြည့်အသက်ကရှိတာကောင်းတာတူတာကောင်းရှိတာကောင်းပါဗျာဩဘုရားသမားကိုအသက်မရှိသေးခြင်းလားရှိနေပါဗျာအဲသာလူသာလူသာလူရှိပါစေပေါ့နော်သမားပါပါအဲ့တော့ကောင်းပြီခုဦးစင်းကတနည်းပြီးတနည်းဆရာသမားရဲ့ဘုရားရှင်ရဲ့နောင်တော်ကြီးရဲ့ဝိဇာဒပူဇော်ဝဲဆိုပြီးသူတော်ကောင်းတို့နေ့စဉ်အလုတန်းနေပူဇော်ဝဲနေလို့ရောက်လာတော့ပါဗျာအဲ့တော့တနည်းပြီးတနည်းတို့ဆရာသမားကငဲငဲသွားတာလားကြီးကြီးသွားတာလားကြီးကြီးသွားပါဗျာဒါပေမဲ့ပြိုလာတာလားပူလာတာလားပူလာပါဗျာဩဆရာသမားဟိုသွားတော့ဒီနေ့ပွဲချင်းပပူဇော်ကြတဲ့ဒကာဒကမတွေရောဟုတ်ပါဘူးခင်ဗျာဒီအိုရင်းတရားကိုရက်တက်ထားလို့မရပါဘူးခင်ဗျာတမ်းမြင့်ထားလို့မရပါဘူးခင်ဗျာတောင်းပန်ထားလို့မရပါဘူးခင်ဗျာဒါဖြင့်ဦးဇင်းတို့ဆိုတော့ကောင်းတို့ဓမ္မဒံအတိုင်းဒီနေ့တခြားအိုလာမယ်ဟိုပြီးရင်ဗျာမရပါဘူးခင်ဗျာနာပြီးရင်ဗျာမရပါဘူးခင်ဗျာသိကြလားသိကြပါဘူးခင်ဗျာသီလံသွားနေကြတယ်ဆိုတာမသိကြဘူးလားသိကြပါဗျာ။ကောင်းပြီ။အဲ့တော့ဦးဇင်းကဒီနေ့မေးချင်တယ်။ဘရောလို့ရဆရာသမားကတော့သူ့တဲ့ဒုက္ခနာမြင်နေတဲ့ကာလလေးမှာသူလို့ရမယ်အလုပ်ပြီးဆရာသမားပြီပြီလမ်းကြောင်းမှန်မှန်ရွေးချယ်ပြီးတော့မှန်မှန်ကန်ကန်သာလှုပ်ဆောင်နေပြီလား။ဒီနေ့တို့ဒကာဒမတွေကိုပဲဦးဇင်းကပေးရ။ဦးဇင်းတို့ဆိုတော့ကောင်းလို့ပါတဏ္ဍာခီးဆိုတာရှိမရှိရှိပါဗျာဒီဘဝဒီခဏမှာမှတဏ္ဍာလမ်းဆုံးအောင်မလုပ်နိုင်သေးရင်တဏ္ဍာခီးဆက်ရမလားမဆက်ရဘူးဆက်ရမှာပါဗျာအဲ့တော့ဦးဇင်းမေးကြတဲ့ဘေကွန်လေးကဒီနေ့တောင်တော်ကြီးရဲ့စေယတုအကျိုးပေါ့နော်ဦးစိတ်ချမ်းသာအောင်ပြောရမယ်စေယတုအကျိုးအဲ့တော့တောင်တော်ကြီးစေယတုမကပါဘူးဟိုပဲပရမယယတုတွေပလတိနိုင်ယတုတွေဖြစ်နေနိုင်ပါစေလို့ဦးဇင်းကဆုတောင်းပေးပါတယ်။ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့မှာကအပြန်အလှန်တရားနဲ့တရားမေတ္တာတရားတွေနဲ့ကိုကြီးစောင့်ရှောက်ပြီးတော့ညီကိုရဲပမာဦးဇင်းဘောမှာလည်းညီအကိုလိုသဘောထားပြီးတော့ဦးဇင်းကသူ့ထက်အခုသူကအခုမှ90ပြည့်မှာဆိုတော့ဦးဇင်းက90ပြည့်ခဲ့တာ။โอ้ลงได้ขวนละล่ะปีแก่တော့သူแท้ขวนละลงတော့ជីတယ်ပေါ့เนาะအသက်ကជីတယ်ဝါကသူကជីတယ်အဲ့တော့ဒါခုနကကြော့တယ်မကြော့စမ်းပါနဲ့ပေါင်သူဥသူရာတဲ့မလို့စမ်းပါနဲ့ဟုတ်ဘူးလို့ငယ်ချောင်းပြသူလည်းငယ်အောင်လို့อ่ะအဲ့တော့တော်တော်ကြီးကိုလည်းအသက်တော်ရှင်စီခြင်းနဲ့အခုဒီနေ့တောင်တော်ကြီးရဲ့တပည့်သားသာဝကတွေဟိုဦးစင်းမျက်မှောက်ရောက်နေကြတဲ့ဒကာဒကမတွေကိုလည်းအတိတ်ပဲရှိတဲ့အသက်ရှိခြင်းနဲ့ရှိစေခြင်းလို့ခုမေးဖို့ဥတီလာတဲ့ဘေးကွန်းလေးကအခုတော်တော်တို့32ဘုံမှာဘယ်ဘုံရောက်ဘုရားပါဗျာဘယ်ဘုံရောက်ဘုရားပါဗျာပထမဘေးမဲ့ဘေးကွန်းကအခုဒီလူဘုံကိုဘာလို့ခုရောက်ကိုကိုကိုဒီဘေးကိုမေးဘူးလားမေးပါဘူးခင်ဗျာနောက်တစ်ချက်လူကြီးမှာသာဝရနေမှာလားစွန့်ခွာသွားမှာစွန့်ခွာသွားမှာခင်ဗျာအဲ့ဒီလူကြီးရောက်ခိုက်မှာဘာတွေယူသွားကြမလဲအဲ့ဒါခုတရားပွဲမှာဖြေယုံတော့အဖြေပေးယုံတော့မေးနေတဲ့ဘေးကုန်းမဟုတ်ဘူးလို့ပတ်တယ်မှန်ပါဗျာ
နေ့စဉ်သတိရနေရမယ်မိကွန်းနေမှန်ပါပါအခုတော့ရရှိထားတဲ့လူဘဝသည်တမန်ဘဝလာထူကြတယ်ဘဝထူကြတယ်ဘဝပါဘဝတက်မပေါ့ဘူးပဲဘာလို့ထူနေလဲထူတယ်လို့ခင်ဗျားတို့ဘာလို့ရင်းရင်းတင်းတင်းပြောတယ်ဘုရားတရားသာသူကဘုရားလို့ပါဘူးအလုံးအဲ့ဒီအဖြေကလည်းတိတိကျကျရှိတာထူးတယ်လို့ပုဂ္ဂိုလ်ကပြောခြင်းဘာကြောင့်ထူးနေသလဲဆိုရင်အကြောင်းပြချက်ပြည်ပြင်ဖို့လိုအပ်လိုအပ်လိုအပ်ပါရဲ့ကောင်းအခုလူဖြစ်ကြတာခုနကကြီးပေါ့ပေါ့တန်တန်ဖြေသွားတဲ့အဖြစ်တခုရှိလူဖြစ်နေလို့ထူးတာရတယ်လူဖြစ်တိုင်းထူးတယ်ထူးပါဘူးဗျာဒီနေ့ဘုရားဘုရားရှင်အဆုံးမလက်အောက်ကိုမရောက်ဖဲနဲ့မိစ္ဆာဒိဋ္ဌိအယူနဲ့ကြီးပြင်းနေကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါဗျာအဲလိုနားလည်အောင်မေးလိုက်အောင်မယ်ဒီနေ့ကဘာပေါ်မှာဘုရားကိုယုံကြည်ကိုးကွယ်စိတ်ကပ်တဲ့လူနဲ့မစိတ်ကပ်တဲ့လူဘယ်နှကများစိတ်ကပ်တဲ့လူပါဗျာအေးအဲလိုနားလည်တဲ့စကားနဲ့ပြောရင်ဘုရားဘာသာနဲ့တခြားဘာသာမေဘာသာများတခြားဘာသာဘုရားဘာသာကနည်းနည်းလေးလက်တဆုပ်စာတော့ကလေးရှိတယ်အဲ့တော့လူဖြစ်တိုင်းထူးခြားသွားပြီလို့ပြောလို့မရပါဘူးခင်ဗျာခုလူဖြစ်တဲ့ဘဝမှာခင်ဗျားတို့တိသာသနာနဲ့ကြုံမကြုံကြုံပါပါဘူးခင်ဗျာဒါဟာလေထူးခြားမှုတစ်ခုပဲလို့မှတ်ထားကြုံပါပါဘူးဘုရားသာသနာနဲ့ကြုံတဲ့အတွက်ဤကားကုသိုလ်အကုသိုလ်ဟုထိုးထိုးဘုံဘဝတိကြရများလာကျေးဇူးတွေဘုရားဘာသာဖြစ်ခြင်းကြောင့်ကုသိုလ်အလုပ်မသိရဘူးလားသိရပါဘူးအကုသိုလ်အလုပ်တွေမသိရဘူးလားသိရပါဘူးသုံးသက်ဘုံမှာကျန်တဲ့တရားနဲ့ငရဲသရိစ္ဆာပြိတ္တာသူရကေဆိုတာတွေရှိတယ်သူပြိဏ္ဍပြိမမပြိဆိုတာတွေရှိတယ်ဆိုတာမသိရဘူးလားသိရပါဘူးသိရတော့ကိုယ်ဘဝလမ်းကိုကိုယ့်အကိုထိန်ချောင်ရွေးချယ်လျှောက်လမ်းပိုင်ခွင့်အေးအဲ့ဒါသာသနာနဲ့မကြုံရင်ရမလားသိရပါဘူးတတိမြတ်စွာဘုရားမြတ်စွာသာသနာနဲ့ကြုံခြင်းကြောင့်တပြိတော်တို့ဘဝထူးခြားနေတယ်လို့ပြောရမှာသိပါပါဘူးနိသာသနာရှိနေတဲ့အချိန်လူမဖြစ်ရင်ပေါ့ဒီသာသနာနဲ့တွေ့ပါလားတွေ့ပါဘူးခုခင်ဗျားတို့သာသနာတွင်မှာဘာဖြစ်ခွင့်ရလဲမရှိပါဘူးအဲ့တော့ခုမြတ်စွာဘုရားအဆုံးအမအနေနဲ့နော်မိမိကိုယ်ကိုမိမိတည်ဆောက်ဖို့စောင့်ရှောက်ဖို့ပြုပြင်ဖို့ထူထောင်ဖို့အခွင့်အလမ်းတွေမရဘူးလားမရပါဘူးအဲ့တော့သာသနာတွင်သာဖြစ်နေခြင်းဟာဒုတိယထူးခြားခြင်းဟုတ်ပြီနော်ဒီနေ့ကဘာဝမှာလူဖြစ်တဲ့လူတိုင်းသာသနာ့ဝင်သားဖြစ်တာလားဖြစ်ပါဘူးခင်ဗျားတို့ကံအားလျော်စွာသာသနာ့ဝင်သားဖြစ်ပါဘူးတော့အဲ့ဒီမြတ်စွာဘုရားရဲ့သာသနာတော်ကြီးဟာလွန်ခဲ့တဲ့နှစ်ပေါင်း2560ကျော်ကဟောသွားတယ်အဲ့ဒီသူတို့ဟောတဲ့တုန်းကဘာသာစကားတွေကိုခင်ဗျားတို့ချုပ်လို့သိလားမသိပါဘူးခင်ဗျားနားလေနားမလဲတော့အခုကိုနားလေတဲ့ဘာသာစကားနဲ့ကိုကိုတရားကိုသိအောင်ဟောနိုင်တဲ့ဆရာကောင်းသမားကောင်းတွေရှိမရှိရှိပါဗျာဆရာကောင်းသမားကောင်းတွေတွေ့ချင်းဟာလဲထူကြတဲ့ဘဝပဲလို့ဖတ်တာမှန်ပါဗျာတခါဟောတဲ့ပြောတဲ့သင်ပြတဲ့ဆရာသမားရှိတော်လဲကို့မှာစွန့်အနာမကြစစ်ဆန္ဒပုဂ္ဂိုလ်ဖြစ်နေပေတရားကိုသိမြင်နိုင်တဲ့ဉာဏ်ပညာမရှိတဲ့ဘဝရောက်နေရင်ရောအကျိုးရှိပါလားရှိပါပါဘုရားအခုခင်ဗျားတို့တရားကိုနားလည်နိုင်တဲ့အသိဉာဏ်မျိုးရှိမရှိရှိပါပါရှိရင်ဒါနံပါတ်၄ထူကြခြင်းသင်္သာသနာနဲ့တွေ့ခြင်းလူဖြစ်ခွင့်ရခြင်းအဆုံးမကိုပေးနိုင်တဲ့ဆရာကောင်းသမားကောင်းနဲ့တွေ့ခြင်းအဆုံးမကိုနားလည်နိုင်တဲ့ဘဝရခြင်းနောက်နံပါတ်၅ခုခင်ဗျားတို့မြတ်စွာဘုရားရဲ့အဆုံးမဒီကိုလိုက်နာကျင့်ဆောင်နိုင်တဲ့စွမ်းအားရလို့ရှိတာရှိပါလားခင်ဗျာ။ကာယစွမ်းအားဉာဏ်စွမ်းအားစိတ်ဓာတ်စွမ်းအားကာယဗလားစိတ်ဓာတ်ဗလားဉာဏ်ဗလားဗလားသုံးတန်နဲ့ပြည့်မှသာသနာနဲ့တွေ့ရကြုံအခုကာယဗလားညာလေးဦးတို့ဒီမှာတဘူရဲလာစမ်းကြီးအမှန်တန်အေးရအေးနဲ့ဒါတော့အေးတဲ့အမှခင်ဗျားတို့တရားလာနာနိုင်တယ်ဆိုတော့ခိုင်ခန့်တဲ့ခန္ဓာကိုယ်ရဲ့တောင့်တင်းတဲ့ကျန်းမာရေးနဲ့ပြည့်စုံမှုရောရှိမရှိရှိပါတယ်အေးအဲ့တော့တရားတွေအားထုတ်မယ်ဆိုရင်တရားနဲ့လျော်စွာအားထုတ်နိုင်တဲ့စွမ်းအားရောရှိပါတယ်အေးနာကာယကကာယစွမ်းအား
စိတ်ဓာတ်ဆွမ်းအားကိုဦးဇင်းပြောနေတာတွေကိုအာယုံမပြန့်လွင့်စေဘဲနဲ့မတွေ့ဝေဘဲမနိုင်ကြီးဘဲနဲ့တရားကိုအစအလယ်ဆုံးကောင်းစွာနာနိုင်တဲ့ခမည်းတော်စိတ်ဆွမ်းအားပါရှိတာပါဗျာဒါရေးကြည့်တယ်နော်ယူတို့ပြန့်လွင့်နေတဲ့လူဆိုတရားကျမ်းစာကိုရပါမလားရပါဗျာဒါလိုသိပါမလားသိပါဗျာဒါကအယူယောကပါတဲ့လူတွေရှိတယ်တရားနာရင်လည်းဟိုလူလက်ညှိုးဒီလူပြတ်လို့ဟိုလူဟိုလူတရားနဲ့တွဲလိုက်ဝေးလိုက်ဘင်းကောလိုက်တရားကောင်းစွာမနာတဲ့ပုဂ္ဂိုလ်တွေကြည့်ပါရှိပါတယ်ဗျာအေးအဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကြတော့တရားနဲ့တွေ့ရကြို့မနာတော့ဘူးစိတ်ဓာတ်ဘလမရှိတော့ဘာမရှိတော့စိတ်ဓာတ်ဘလမရှိတော့ပါဗျာအဲ့တော့ကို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 သုံးသပ်ကြည့်တော့ကာယဘလနဲ့လည်းပြည့်စုံမပြည့်စုံပြည့်စုံပါတယ်ဗျာစိတ်ဓာတ်ဘလပြည့်စုံပါတယ်ဗျာနောက်တရားတော်ကိုငါတို့နာကြားတဲ့တရားသည်ကောင်းဆိုအကြောင်းအကျိုးအမှန်အမှန်ဝေဖန်နိုင်တဲ့အသိဉာဏ်ခင်ဗျားတို့မှာဉာဏ်ဗလာနဲ့ပြည့်စုံပါတယ်ဉာဏ်ဗလာသုံးတန်နဲ့ပြည့်စုံခြင်းဟာလေထူးခြားတဲ့ဖြစ်စဉ်ပဲလို့မှတ်ထားအဲ့တော့ဒီအချက်၅ချက်ကြောင့်ကိုယ်ကကိုထူးတာကိုမသိဘူးလားသိပါတယ်ဒီတော့ဦးစင်းကခုနကမေးခဲ့တဲ့ဘေးကငါတို့လူဘဝကိုဘာလို့ဖို့ရောက်လာတာလဲလူဘဝရတဲ့မှာဘာရအောင်ယူသွားမလဲဆိုတော့ဘေးကနှစ်ခုမမေးဘူးလားမေးပါဗျာဟုတ်ကိုကိုကိုအမြဲတမ်းသုံးသပ်ရမယ်လို့ပြောရခြင်းကအခုဦးစင်းခုနကပြောလိုက်ပြီရထားတဲ့ဘဝသည်ခုနကအကြောင်းငါးချက်ကြောင့်ယုံညံ့တယ်လို့ပြောသလားထူးခြားတယ်လို့ပြောလဲထူးခြားတယ်လို့ပြောပါဟုတ်ထူးခြားတဲ့ဘဝပိုင်ရှင်နေပြီအခုလူဘဝကနေယတ္တနေမှာလားခီးဆက်ဒီစားပါဗျာ။အဲ့တော့တန်လျာခီးဆက်ကြတော့မယ်ဆိုတော့လူဘဝကနေရွေးချယ်စရာလမ်းဘယ်နှလမ်းရှိ။ခီးဆက်မယ်ဆိုရင်ဘယ်နှလမ်းရှိ။ဒူဒူမလို့လေ။ဒီလိုဖမ်းမယ်လို့ငါမပြော။ဘုရားဆောင်းနေတာလည်းကြီးခဲ့တယ်ပြည်လည်းအဲ့စီပဲ။ဘာမှမပူနဲ့။ဘေးနဲ့ဘေးကွန်းနဲ့မှလည်းနိုင်ငံရေးမပါဘူး။ဘယ်နှလားချိဘယ်နှလားပါလဲလက်ကြီးနဲ့ညမကိုယ်တော်ပါကိုယ်တော်ပါကိုယ်တော်ပါဆိုပါအဲ့ဒါသာသနာဘာသာတွေအတွက်နှလားမရှိသာသနာတွင်းသားဆိုရင်သုံးလမ်းရှိဘောဘောဆက်စားမလို့ပြန်သာသနာဘာသာအတွက်နှလန်းကဒုက္ကတိလန်းနဲ့သူကတိလန်းဘယ်နှလန်းဒုက္ကတိဆိုတာငရေသတိစံပြိတာသူတကယ်အဲ့ဒါကုသိုလ်လုပ်တဲ့လူရောက်မလားအကုသိုလ်လုပ်တဲ့လူရောက်အကုသိုလ်လုပ်တဲ့လူရောက်ပါအကုသိုလ်လုပ်တဲ့လူတွေရဲ့သွားရလန်းခုဒီဘဝမှာသူရောမျက်စိခိုးပြီးတော့စံတယ်စီတယ်လို့ခိုးပြီးရောင်းဝယ်စားနေတဲ့လူတွေကြည့်ပါရှိပါရဲ့အဲသူတော့ဘယ်လမ်းသွားမလဲဒုက္ခတိလမ်းသွားမလို့တဲ့နော်အခုတော့ငွေရအောင်ရှာလိုက်မယ်တဲ့ဒါလေးသမီးတွေအတွက်ထားခဲ့ပြီးတော့သူတို့ကတော့ဒေဟုသွားမယ်တဲ့စီတခုစံတခုနော်ရေတခုပဲတခုရှူလားရှိပါရဲ့သဘောပေါက်သလားပေါက်ပါရဲ့လိမ်စားနေတဲ့ပွဲစားတွေရောရှိပါရဲ့အဲအဲ့ဒါသူတို့ဘယ်သွားမလို့ဒေဟုသွားပါအရင်ရောင်းစားနေတဲ့လူတွေရောမေယောပါဗျာ။မင်းသောက်စားနေတဲ့လူတွေရောမေယောပါဗျာ။ရှင်းတယ်လား။ရှင်းပါပါဗျာ။မေယေတလိဆံပိတ္တဒုက္ခတိမကောင်းတဲ့လာရဒလန်။နောက်လူနတ်ဂျမဆိုတဲ့သူကတိသူကောင်းသောဂတိလာရ။အဲ့ဒါဘယ်လိုလူတွေရောက်။ကုသိုလ်လုပ်တဲ့။သူတမနာသူစားမခုသူများသားမယားမပြစ်မမူသားမပြောဂုံးပတိုင်းကျန်တဲ့စကားတွေမဆိုရုပ်ရင်းကျန်တဲ့တိမ်ချင်းပေါ်ပြတဲ့စကားတွေမဆိုသိရင်သိရတော့စာမှုရေးရောင်းွယ်ဖောက်ကားခြင်းမရှိတဲ့ပုံကိုယ်တွေပဲကောလူဘုံနတ်ဘုံမြမဘုံဆိုတဲ့သူကောင်းသောခရီးလာရမြမဆရာအဲ့ဒါသာသနာပါအခုခင်ဗျားတို့ကျွန်တော်ကသာသနာလွင့်သားတာသာသနာပါသာသနာပါပါသာသနာလွင့်ဆိုတာပါမြတ်စွာဘုရားရဲ့အဆုံးအမရှိတဲ့ဟာလားဟုတ်ကဲ့လားမှန်ပါဗျာအဲ့တော့မြတ်စွာဘုရားပွင့်လာတာဒီသတ္တဝါတွေကိုအဲ့ဒီဒု
န်တိုးလာတိုးလို့ပဲပြောတော့မယ်အေးနေတာဆိုတော့ဘယ်လန်းနေပါလားဟောပူဇော်ပြောရတော့ဘယ်လန်းတော့နေပါလားဒါပေမဲ့လို့သာသနာဒွင်းသားလို့ခိုင်ယူထားရင်ဘယ်လန်းလျှောက်နေပါလားနေပါလားလမ်းမလျှောက်သိရင်ခင်ဗျားတို့ဗုဒ္ဓဘာသာဖြစ်ပြီလို့ပြောလို့နေပါလားဒီကူထူးကြတဲ့ဘလန်းနာရတဲ့ပြည်စုံနေတဲ့လူဘဝကြီးဟာနိဗ္ဗာန်လမ်းကိုရအောင်မလျှောက်ရင်ခင်ဗျားတို့ဒီလူဘဝရရုံမှန်ပါဗျာဒါပါတခြားသာသနာဘာသာနဲ့ခင်ဗျားတို့မတူသာသနာဘာသာကနှစ်လမ်းပဲရှိတယ်သူတို့ယောဂတိနဲ့ခုခင်ဗျားတို့သာသနာတွင်းသားလို့ပုဂ္ဂိုလ်ကိုခိုင်ယူရင်ဘယ်လမ်းလျှောက်နိဗ္ဗာန်ပါဗျာအေးအဲ့ဒါအဲ့လိုအခုလူဘဝဘာလို့ဖို့ရောက်လာတာလဲနိဗ္ဗာန်ကိုဘယ်လိုနိဗ္ဗာန်ရောက်ဖို့ရလားမှတ်ထားကျေးမပါဗျာအဲ့တော့ဘာရအောင်ယူပါမလဲ။ဟေး။အဲ့ဒီခြေလေးကိုဒီနေ့တောင်တော်ကြီးရဲ့မွေးနေ့ဦးဇင်းကျေးဇူးဆက်ပေးကြ။ရှင်းလား။ရှင်းပါလား။သဘောပေါက်လား။ဟုတ်ပါဗျာ။ဘုတန်ဘိုးကိုမသိတော့ခင်ဗျားတို့မိမိရော့ရော့ပေါ့ပေါ့ဆန်းဆန်းနဲ့တိုင်းသမီးရဲ့စီးပွားရေးနဲ့အချိန်ကိုဘုရားဘာသာခိုင်သွားပြီးဒုက္ခရီသွားနေတဲ့လူတွေတဘုံကြီး။ဒုက္ခရီလောက်နဲ့ခြေနဲ့နေတဲ့လူတွေလည်းဒုက္ခရီဆိုတာမျောလန်းဒုက္ခရီဆိုတာမြုံနဲ့သံဃာတခုမှာခင်ဗျားတို့မြုံလိုက်ပြောလိုက်တဲ့သံဃာအဲမြုပ်တာကောင်းလားပြောတာကောင်းလားမြားပါကောင်းပါဗျာမြုပ်လန်းသွားကြမလားပြောလန်းသွားကြမလားမြုပ်ပါကောင်းပါဗျာဘောစင်လန်းမရှိဘူးလားမြုပ်ပါကောင်းပါဗျာဘာလို့ဘယ်လန်းဒီချာပြောသွားတဲ့သုံးလန်းရှိပါလေသူများမေးတဲ့တိုင်းလိုက်ရှင်းနေကြလို့သလားဘယ်နဲ့မြုံလန်းသွားမလားမြုံလန်းသွားမလားအေးနိဗ္ဗာန်ဆိုရင်လွန်လန်းသွားပါမယ်ဘုရားပြေးလိုက်ပါလားဘယ်ညာကိုပိတ်ထုံးနေလဲရှင်းလားဘုရားဘုရားသဘောပေါက်လားဘုရားလန်းကိုယူရမှာသူများမင်းဆိုရင်တော့လိုက်နေတယ်ဘလို့သူများညီဆိုရင်ညီတယ်ဘလို့စိတ်ဆိုရင်စိတ်တယ်ဘလို့ကိုကြက်တယ်ကိုလုံးမဟုတ်ရှင်းလားဘုရားရှင်းလားရှင်းလားပြရတယ်မင်းတို့မရှင်းလုံးလို့ပြောနေအဲ့မြုံလန်းသွားကြမလားမြုံလန်းသွားကြနိဗ္ဗာန်ပါဘုရားနိဗ္ဗာန်လားဆိုတာမြုံပြောလွတ်တဲ့နေရာပါပါခြင်းနဲ့တော့ပါပါအဲ့တော့နိဗ္ဗာန်ဆိုတာရှိမရှိရှိပါပါမြုံလားနိဗ္ဗာန်ရနိုင်မရနိုင်ရှင်းအောင်လေးအသားလေးပုံပုံတန်းတန်းမှခြေနေတော့အလေးနဲ့ထားပြီးတော့ဖြေဦးစိန်ကဘုံမေးနေတာကကိုယ်ပိုင်အသိဉာဏ်နဲ့ကိုယ်တိုင်ဆုံးဖြတ်ချက်ရရှိခြင်းလို့မြန်လို့မေးနေတာတခုံးမှမမေးဘဲနဲ့ကျုပ်သိတာတွေထိုင်ပြောပြီးပြန်လို့လည်းရတယ်ဘာလို့မေးနေတာလဲဆိုကိုယ်ပိုင်အသိရရှိခြင်းကိုယ်ပိုင်ဆုံးဖြတ်ချက်ကြီးကြစီခြင်းမှန်ပါဗျာ။ဒီလိုလူဖြစ်တာချင်းတူပေမဲ့အခွင့်အရေးချင်းတူပါဗျာ။ဒီနေ့ကဘာတဝမ်းမှာတခြားဘာသာကိုယ်ပွင့်နေတဲ့လူတွေမှာနိဗ္ဗာန်ရပိုင်ခွင့်မရှိပါဘူး။နိဗ္ဗာန်ဆိုတာသူတို့တော့သိသလားမသိပါဘူး။ဘယ်နဲ့ကြားနေအောင်ကြောင်းလို့ရှိဘူး။ကိုယ်ကများတော့မှနိဗ္ဗာန်ကိုမျော်မှန်းပိုင်ခွင့်ရှိပါဘူး။အေးအဲ့ဒါရဲရဲဆုံးဖြတ်ခင်ဗျားတို့နိဗ္ဗာန်ရနိုင်မရနိုင်ဘူး။ရနိုင်ပါဗျာ။ဒါပေမဲ့ဒီမှာမိမိနော်ပမာလူမျိုးရဲ့ထုံးစံတိုင်းဖြေတဲ့ဖြေရှိပြုံးပေးပြန်အလုံးကအခုနိဗ္ဗာန်ရနိုင်တဲ့အခွင့်အလမ်းတော့ရှိပါဘူးအလုံးတန်းလူရှိဒါပေမဲ့နိဗ္ဗာန်ရကြမှာလားရပါပါခင်ဗျားတို့အလုံးနိဗ္ဗာန်ရောက်ပါလားရောက်ပါပါမြန်လို့ဘယ်သူကြည့်ဖြစ်ကိုကိုကိုကြည့်ဖြစ်ကိုမာတော့မှလည်းဆုံးဖြတ်ပါမာလူမျိုးကအမှန်ရှာရှိတာမြန်နေပါဦးခင်ဗျလုံးဝရမှာပါခင်ဗျလုံးဝရမှာဒီလိုပြောမှလားငါသိပြီသားခင်ဗျဒီလုံးဝလာမလို့ဘူးလားမေးတာအဲ့ဒါဖြစ်ပဲမာလူမျိုးရှာရှိလို့တိုက်ပြီးပြည့်ဘုရားဗလာကောင်းနေကိုယ်လုံးကုန်လို့သူများအတင်းပြောရင်ဝေဖန်ရင်ရှုတ်ချရင်ပုတ်ခတ်ရင်အခြေကုန်နေပါဗျာ
များတို့ဟုတ်ညာညာလို့ဆိုတာဆိုလူမလို့ပရိဒပရိဒအော်အော်ပြီးတော့လိတ်ပရိဒသူ့ဘက်ပဲသူကျဲတော့ဘောပါတယ်နော်ဟုတ်ပါဘူး။နိဗ္ဗာန်ရကြပါလားလို့မေးလိုက်ကလေးကဘယ်လိုကိုဘယ်လိုကြည့်ခဲ့ရ။ဟုတ်ပါဘူး။အဲ့တော့ငါတို့လူပါဖြစ်လို့လူဖြစ်လာတာလဲဆိုတဲ့အဖြစ်အမှန်သိရင်ရသည်ရတတ်ရအပ်တာရအောင်ယူနိုင်မှခင်ဗျားတို့လူပိသား။မှန်ပါဘူး။အဲ့တော့ဘာသာကြားနေမှာနိဗ္ဗာန်ရပိုင်ခွင့်ရှိပါဘူး။ရှိခိုင်းလားတို့တွေ့ကိုတွေ့။ခုခင်ဗျားတို့ကနိဗ္ဗာန်လားရှိမရှိ။ရှိပါဘူး။တွေ့မတွေ့ပြပါရပါဘုရားသိရင်ခုခင်ဗျားတို့ရဲ့ဘဝဒီနိဗ္ဗာန်ရနိုင်တဲ့ဘဝပိုင်ရှင်ဒီဆိုတာမသိကြဘူးလားသိပါပါဘုရားနိဗ္ဗာန်ရကြမှာလားရပါပါဘုရားဘာသာကိုယ့်အကူကြည့်ပြီးကိုယ့်အတွက်ကိုယ်ပဲဖြေလိုက်ရအောင်လုပ်ပါမယ်ဘုရားတော်ပြောရအောင
ပရိယတ်တိသိအောင်ပြုခြင်းပရိယတ်တိဆိုပါဘာလဲသိအောင်ပြုပါဘာလဲနိဗ္ဗာန်ရအောင်လုပ်မဲ့ပုဂ္ဂိုလ်ဟာသီလဘယ်လိုလုံခြုံအောင်ထိရမလဲသမာဓိရင့်ကျက်အောင်ဘယ်လိုလုပ်ရမလဲပညာပြည့်စုံအောင်ဘယ်လိုလုပ်ရမလဲမသိလည်းနေရမရပါဘူးပရိယတ်မပါဘဲနိဗ္ဗာန်ရောက်မလားရပါဘူးသူတရားလူပေးတယ်ဆိုတာလဲငွေလုံးကြီးအခုရှိရဗလာကြီးပုံပြီးတော့လူလိုက်တာအဲ့ဒါတရားလူပေးတာဟုတ်ပါဘူးတရားလူဆိုတာဘာလဲသီလတရားသီလသမာဓိပညာကိုပရိယတ်တိသိအောင်ပြုပေးခြင်းမိမိကိုယ်ရယ်လက်သိအောင်လုပ်အောင်သူမသိအောင်ပြုပေးတာကတရားလို့ပြောရှင်းလားရှင်းပါဗျာသဘောပေါက်လားပါပါဗျာပရိယတ်တိသာသနာဆိုတာကသာသနာအလုပ်ဘယ်လိုလုပ်မလဲဆိုတဲ့ကိစ္စသိမြတ်စွာဘုရားရဲ့အဆုံးအမတရားတော့သီလသမာဓိပညာကိုသိအောင်ပြုခြင်းသိုံနဲ့ပြည့်စုံပါဗျာဘာလို့သိကြပါဗျာပရိပတ်တိသာသနာသာသနာမြတ်စွာဘုရား၏အဆုံးအမတော်အတိုင်းပရိပတ်တိကြည်ကြံခြင်းဟောပရိပတ်ဆိုတာကြည်ကြံပါဘုရားကြည်ကြံအဲ့တော့ကြည်နေကြည်နေတရားကြည်နေဘယ်လိုကြည်ကြည်မဖြစ်တော့ဘူးခင်ဗျာအရေးဥဆုံးပါလို့ထားတယ်သိရမှာသိရမှာကြည်တော့ကြည်သိတဲ့အတိုင်းကြည်ပြန်ပြောသိတဲ့အတိုင်းကြည်ကဲကိုကိုကိုတိဆောက်ချင်တိအောင်လို့နိတိရတဲ့တိရပါဘုရားကိုချုပ်ပြောပြဘယ်လိုသာပြောလဲကုသိုလ်လားအကုသိုလ်အကုသိုလ်ပါဘုရားလူတိုင်းတိတိပါဘုရားတိတာမတိဘူးလားတိပါဘုရားကိုသာပြောရအကုသိုလ်လူတိုင်းတိဘူးလားတိပါဘုရားတိပါလူတိုင်းရှောင်းလားရှောင်းပါဘုရားတိတာတာတာဘယ်လိုတိလို့တိလဲမလုံးတာမကြည့်ဘူးရှင်းလားဒီလောက်ကမကောင်းဘူးဆိုရင်ရှောင်တယ်မရှောင်တယ်ရှောင်ပါဗျာကောင်းတယ်ဆိုရင်လုတ်ပြောင်းလို့อ่ะကြည့်ရတယ်နော်ရှောင်ပါဗျာအဲ့တော့နံပါတ်1ကြည့်ကြည့်ဆိုတာဘယ်လိုကြည့်တည်တယ်ဗျာတည်တယ်အဲ့ကြည့်ညာပြောတည်တယ်ဗျာရှောင်ပါဗျာကြည့်လိုက်ပြီနော်ရှောင်ပါဗျာကြည့်နေုံနဲ့ဘာပြည့်စုံလားတည်တယ်ဗျာဘာလို့อ่ะကြည့်အောင်ပြည့်အောင်ပြောပါရန်ချဘူး။အော်ရန်လူသားဟုတ်။ပတိဝေဒသာသနာ။ပတိဝေဒဆိုတာအတိသီလအတိစိတ်ဓာအတိပညာ။ကိုယ်တဏ္ဍာမှာခိုင်မြဲတဲ့တရားနဲ့ကိန်းဝတ်သွားတာ၊ကိန်းသွားတာ။အဲ့ဒါကိုပုံများလို့နားလည်အောင်ပြောရရင်။တရားဆိုတဲ့အမျိုးဟာလူတွေအချင်းထုတ်သုံးရမှာလား။အမြဲဆောင်တာ။အမြဲဆောင်တာပါဗျာ။ဒီအစကန်ဒီပါလေဝင်မူလားဝင်မူပါဗျာဒီမှာစံဒီပါလေအထုပ်ပြည့်လို့ရှိလားရှိပါတယ်ဗျာရှိရင်ပဲကြည့်ဒီအစကန်ဝင်နေတဲ့စိတ်နဲ့အိမ်ပြန်ရောက်တဲ့စိတ်တူလားမတူပါဘူးဗျာအာတူတာဒီမှာနေတော့ကဒီအစကန်မှာနေတော့အချင်းနဲ့အိမ်ပြန်ရောက်တဲ့အချင်းတူလားမတူပါဘူးဗျာဒါတူတာဒါပေမဲ့တရားပဲမှာရှိစကန်မှာရှိကိုမှာရှိရင်တူရမှာပေါ့တရားဆိုရင်ရိတ်တာသွားခြင်းကိုလားထာဝရဆောင်ထားကိုထာဝရဆောင်ပါဘုရားအခုကျွန်တော်စကားမထွက်ခင်ကလေးကတရားပြန်ပေးထားလိုက်တာရှင်းလားရှင်းပါဗျာအဲ့တော့ပရိဝေဒဆိုတာကျင့်တဲ့အတိုင်းဆောင်တာပါတယ်ပါတယ်ကျင့်တဲ့အတိုင်းဆောင်ပါဗျာကျောင်းစိတ်အိမ်စိတ်မတူတာကိုဂုံယူရမှာလားမတူတာကိုရှင်းရမှာမတူတာကိုရှင်းပါဗျာအေးကျောင်းမှာလည်းဒီစိတ်အိမ်မှာလည်းဒီစိတ်ရအောင်ကျင့်ပါခင်ဗျာဘုရားကိုဆောင်ထားနိုင်ပါဘုရားဘုရားဘယ်လိုနေပါရောက်ဖို့သွားတော့ခေါ်တည်းရဲ့နေပါနဲ့ဝေးနေတာ365ရက်တော့ပါလားပါဗျာဘုရားသခါတည်းနေပါတခါဒီနေ့နော်ပါဗျာအဲ့တော့ကျင့်တယ်ကျင့်တယ်ဆိုတာကျင့်ရုံတက်တက်လာဆောင်ဖို့လားဆောင်ဖို့ပါဗျာဘောပါလာပါရအဲ့တရားအလူပေးခြင်းရယ်အလူပေးရမယ့်တရားကသီလသာသနာပညာဘယ်လိုအလူပေးမလဲဆိုပရိယာပရိပတ်ပရိဝေဒနိဗ္ဗာန်ရောက်ရှင်ဘာလို့အောင်လဲမင်းရင်ပရိယာပရိပတ်ပရိဝေဒနော်ဝိပဿနာပေါ်လိုက်တာကောင်းပါဝိပဿနာဘယ်လိုအားထုတ်အောင်လဲမသိပဲနဲ့ရခင်ဗျာ
င်ပါရဟုတ်ပြီလုံဆောင်ရမှာပရိယပရိမာပရိဝေဒအဲ့ဒီလုပ်ငန်းစဉ်၃ရက်ကိုဘာနဲ့အကောင့်ထည့်ဖို့မလဲသင်တရားထုတ်မဖို့ကိုပြောတော့ဘာနဲ့အထုတ်ပြောတယ်ကျေရတာလုပ်နေတာဘယ်ဟာဘာမှန်းကိုကာကနနာသိတာမဟုတ်ဘူး။ဒါဆိုထိုင်ပိတ်ဆိုပိတ်ဖြစ်သူများဖြစ်ဖြစ်ဆိုဖြစ်ဖြစ်ဟောရတာ။နော်။ရေးသလားဆိုမပြေပါဘူးပြန်ဗတ်သစ္စာ။ဘုရားကကျုပ်မေးကြည့်မယ်။ခန္ဓာမှာတပါ့။မှန်ပါဗျာ။မြဲလားမမြဲဘူးလား။မြဲပါဗျာ။ကိုယ်ပိုင်နာမှာမှန်ပါဗျာ။ဗတ်သစ္စာ။မှန်ပါဗျာ။အရိယာတွေများပြန်မှန်းပြီ။ကျွမ်းအဲ့ဒီအခြေခံကြောင့်မပိုင်တရားပါနဲ့အားထုတ်လို့မေးလို့ဖြစ်ကိုပရိယပရိပပရိဝိရဘာနဲ့အားထုတ်ကျုပ်နှလုံးတင်လိုက်ခင်ဗျားတို့နောက်ကလိုက်လာတော့မှလိုက်ကျုပ်ကဖွင့်နေတူကျုပ်ကလည်းပြည့်စရာရှိတယ်ဒီဒီကိုကပြည့်တာခတ်တာခေစားရင်လည်းပြည့်မှာပြန်ငြင်းငြင်းလုံးမဲ့ကြံလိုက်ပြစ်လိုက်တော့တို့တို့ကလည်းပြင်ရမယ်။ဘယ်ဟောမဲ့ကြံလိုက်ပြစ်လိုက်။တလုံးတင်ရမယ်တော့ကလိုက်လိုက်။ကဲရေ။ဘောရဲပြစ်တော့မှာ။ဘုရားဘာသာရေးအကုန်လုံးကတိအောင်ကတိုက်အောင်ကဟိုလိုလိုဒီလိုလိုဟုတ်ကြမြတ်ပေါ့ကလေးကဝရိယလာတော့သိတယ်တသလားဆိုတော့ပရိယပရိမပရိဝေဒဝိပဿနာအလုပ်လုပ်မယ်ဆိုတာဘာတွေနဲ့လုပ်တာလဲလို့မေးကံရင်ဉာဏ်ရင်ဘုရားကလည်းပါသုံးပါပါဇိနတလားဇိနပါပါအဲ့တော့ပရိယတိသာသနာသိအောင်လုပ်တာလဲကံရင်ဉာဏ်ရင်ပရိယပရိပတိသာသနာသိတဲ့တိုင်းဖြစ်နေတာလေသုံးွယ်ခုနပြောတာကပြောသုံးွယ်ပါဗျာဆွေးထုတ်အောင်ပေါ်ခိုင်းမရဘူးကိုင်းရသူတို့ကြတာမနေဒီမှာဒီမှာသူ့မိင်္ဂလာဒီမှာနာတော်တော်ကြီးကချစ်တယ်ဘာလို့ဝင်သူ့လူတွေကခေါင်းကောင်းနေရောဆောင်းနေရောဆွတ်ချက်ကိုခိုင်းအနာရောင်တော်ကြီးနဲ့ငါနဲ့တိတ်မတည့်ချင်ငါကြတယ်မပြောင်းဝင်ပြီးတော့တော်သူတို့ကကိုင်းတယ်ဩပရိယပရိပပရိဝေဒလုပ်ငန်းစဉ်၃ရက်ကိုလုပ်ဖို့ကံရေဘုရားဘယ်နှပါသုံးအောင်သုံးပါဘုရားခုနကလုပ်ပြရတဲ့ဉာဏ်မနှကိုရှိသုံးပါဘုရားအေးအဲ့ဒီသတ်လို့ရှင်းတာဗာလိလေဒုက္ခတိလံဒုက္ခတိလံနိဗ္ဗာန်လံဒါပြောဒုက္ခတိလံဒုက္ခတိလံနိဗ္ဗာန်ဒုက္ခတိရောက်အောင်ပါနဲ့လို့ကံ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 ကုသိုလ်ဖြစ်ဖို့ဆိုတာကာယကံဝစီကံမနောကံမှာကုသိုလ်ဖြစ်အောင်မလုပ်ခဲ့ရရပါဘူး။ရပါဘူး။အဲ့တော့ဒီကံနဲ့ပဲကုသိုလ်လုပ်တယ်။ဒီကံနဲ့ပဲအကုသိုလ်လုပ်တယ်။ဟုတ်တယ်နော်။အခုကံကံလို့ပြောတာခင်ဗျားတို့အတိတ်ကံလားပစ္စုပန်ကံ။ပစ္စုပန်ပဲကံနေလေ။ကာယကံဝစီကံမင်းနဲ့မင်းနဲ့ခင်ဗျားတို့ဒါမှသိပဲနဲ့ဘာဗျာ။ဒါကခုဦးဇေဒီနေ့တရားခေါ်တယ်ခေါ်တယ်ဒီအချိန်ကအရင်ပြောပြပါတရားခေါ်တယ်။ရှင်းနော်။မှန်ပါလား။ခုဒုက္ခတိလမ်းရောက်သွားတယ်ဆိုတော့အလိုလိုရောက်သွားတာကဒီကံသုံးပါးရောက်တာ။ကံသုံးပါးရောက်တာ။ကာယကံ၊ဝစီကံ၊ရောကံ။အတိတ်ကံလားပစ္စုပန်ကံ။ပစ္စုပန်ကံ။ပစ္စုပန်ကံကိုခင်ဗျားတို့လိုသလိုပြင်လို့ရမရ။ရပါပါဗျာ။အဲ့တော့ကံလုံးမှချင်ရင်ဘာနဲ့စီစဉ်။ဉာဏ်နဲ့။ကံကြီးပဲပြီးလား။ရပါဗျာ။သူပါ။ရပါဗျာ။ရပါတယ်လူကြတော့မယွေးတော့ဘူး။ပထမရပြီးရော၊ညာလူတက်ပြီးရော၊ဝဲရပြီးရော။ဟင်?မှန်ပါဗျာ။ဝဲဘုံပြရင်ပြီးတာပဲ။ဆိုဝဲဘုံကတော့လိုက်တဲ့လူတွေမရှိဘူးလား။ရှိပါရဲ့။ပထမတော့လိုက်ပြီးတော့အကုသို့ဖြစ်နေတဲ့လူတွေရော။ရှိပါရဲ့။အဲ့တော့သူတို့တော့ရင်းကန်ရင်းနဲ့ငွေချိုင်ရင်ဒုက္ခတိလမ်းရောက်သွားတဲ့လူတွေရှိဘူးလား။ရှိပါရဲ့။ညာလူတော့အောင်လို့ရင်းနဲ့ဒုက္ခတိရောက်သွားတဲ့လူတွေရော။ရှိပါရဲ့။ဝဲဘုံလူတွေတော့ရင်းနဲ့အကုသို့ဖြစ်နေ
တဲ့လူတွေရောရှင်းပါရဲ့ဗျာရှင်းလားရှင်းပါရဲ့ဗျာဘာပါဦးဗျာဘာပါဦးဗျာဒုက္ခတိရောက်အောင်လုပ်တာကံတော့ပါတန်တော့ပါဒုက္ခတိရောက်အောင်လုပ်တာတန်တော့ပါနိဗ္ဗာန်ရောက်အောင်လုပ်ရောတန်တော့ပါဗျာဝိပဿနာရှုတဲ့ဒီကံတော့ပါဝင်ရှုရမှာရှင်းလားရှင်းပါရဲ့အဲ့တော့ကံကိုဘာနဲ့စီစဉ်ဟဲ့စီစဉ်ဆွဲရမှာယန်းဒါမို့ကိုဘွားကိုစဉ်းစားလို့ပြောတာဒါဘာအတွက်လူဖြစ်လာတာလဲလူဘွားမှာဘာရအောင်ယူသွားမလဲဆိုတော့နင်းစဉ်ဒီအဖြစ်ကိုခင်ဗျားတို့ရအောင်လုပ်ဆုံးဖြတ်ချက်ချပြီးအလုပ်လုပ်သွားဟဲ့ခန္ဓာယက်နေမှာလားသိမှာလားသိပါဘူးဗျာရှင်းလားသိပါဘူးဗျာတီယာသွားတဲ့လမ်းကယက်တယ်လားယက်ပါဘူးဗျာစက္ကန့်မလားမိနစ်မလားမသွားဘူးလားသွားပါဗျာသွားတယ်တော့အသိဥကေနာမပါဘာပြောတာကံလုံးတိုင်းပါကူอ่ะနာမပါပါဗျာညာနဲ့စီစစ်ပြီးဘယ်သူနဲ့ပြန်ဘယ်သူနဲ့အဲဝရိယမပါဘဲနဲ့မပြီးဘူးဗျာနာမပါပါဗျာခုခင်ဗျားတို့နိဗ္ဗာန်ရောက်ကြောင်းမသိဘူးလားသိပါဗျာဒါမှနိဗ္ဗာန်မရအရာအောင်ဆိုပြီးရွတ်ရွတ်ချွံ့ချွံ့လုပ်နေလို့ဘယ်နှယောက်ပါနာမပါပါဗျာနိဗ္ဗာန်မရရင်သေတော့မှာပဲဆိုတယ်လို့နာမပါပါဗျာပါလားနာမပါပါဗျာဘယ်ခုခင်ဗျားတို့ခိုင်မှုဘူးတဲ့လို့နာမပါပါဗျာဒါမှမဟုတ်ဘူးလေခင်ဗျားတို့ကဟဲ့တော့ပါလားပါပါလေတော့နေနေမရနေတဲ့နေပါနဲ့ဘယ်ရတာမို့ရှိဦးရှာယူရှိတဲ့ချက်ပြတယ်လေတော့မရတော့တာငိုဘူးတာနေပါတော့ငိုဘူးတဲ့လူပါဘူးပါပါပါခြေထက်တယ်နော်ပါပါလားကောင်းပြီအဲ့တော့အခုတကယ်ရအောင်ယူရမှာတရား၃ပါးပါလေဒီလားပါပါလေဒီလားဘယ်ဒီရတဲ့ထားတာမဟုတ်ဘူးနေလို့ဒီမှာနမူနာနဲ့ပြတယ်ဆိုတာဒါပါလေသီလသမာဓိပညာရအောင်မလို့လို့သီလပရိပါပရိဝေဒဒါဘယ်လိုလုပ်လဲဆိုတော့ဤလန်ဟုတ်ပြီနော်ပရိယပရိပါပရိဝေဒကိုဘာနဲ့ပေါင်းဆက်ပေါင်းလဲသီလပါပါအဲ့ဒီတိုင်းသာလုပ်ရင်နိဗ္ဗာန်ရတယ်မြတ်တယ်ပါပါဘယ်လိုပဲလမ်းလျှောက်ကြနိဗ္ဗာန်ပါပါဟုတ်ပြီအဲ့ဒီတော့ထောက်ပံ့ဖြစ်ဖို့အစရတာဆိုတဲ့သုံးညသံတော်ရန်ချိန်မှာနတ်သားသမားကမြတ်စွာဘုရားခြံပေါက်ကိုကိုယံကိုဝါတောက်ပစွာနဲ့ရောက်ရှိလာပြီလားကိန္တုအစရသာသာဓုကိန္တုသာဓုအဋ္ဌိဋ္ဌိတံကိန္တုနရဏံရရဏံကိန္တုသောရိဟခရိဟာရိယန္တိကိန္တုအစရသာသာဓုဘုံတော်ကြီးလာတော်မူသောရှင်တော်မြတ်ဖျားအဘယ်တရားသည်မအိုမဆွေးမပြည့်သဖြင့်ကောင်းပါသလဲဖျားဘယ်တရားဟာမအိုလို့မအိုမဆွေးပြည့်တဲ့အတွက်ကောင်းသလဲကိန္တုသာဓုအဋ္ဌိဋ္ဌံအဘယ်တရားဆွေးပြည့်၍တည်သည်ရှိတော်ကောင်းပါသလဲဖျားဘယ်လိုကျုပ်တန်တာမှာဘယ်တရားကိုဆွေးပြည့်တည်အောင်လုပ်ရမလဲကိန္တုနရဏံရရဏံအဘယ်တရားသည်လူတို့အတွက်ယန္တနာမြည်ပါသလဲဖျားခင်ဗျားတို့အတွက်ရတိရတိတိတိရတနာဆိုတဲ့အတိုင်းအလိုရှိအပ်တဲ့အမြတ်တို့အထာဝစဉ်ဆောင်ခြင်းအပ်တဲ့ယန္တနာဟာပါလိမ့်မယ်ဂိန္ဓုသောရိဟာဟာရိယန္တိအဘယ်တရားကိုခိုးသူတို့မယူဆောင်နိုင်ပါသလဲဖျားတဲ့ဘေးကုန်းမနှချက်၄ချက်နဲ့ချက်ပေးတယ်နံပါတ်1ကဘယ်တရားဟာမအိုမဆွေးပြေလို့ကောင်းတယ်လေလောကမှာမအိုတဲ့မဆွေးပြေတဲ့တရားရှိလားရှိပါဘူးရှိလားရှိပါရဲ့ရှိလို့ပေးတာဟောရှိပါတယ်ဒါပေမဲ့အဲ့ဒါဘယ်တရားလဲဘုရားရှိနာဖြစ်ပေါ်တယ်ခဏနေကြတော့မြတ်စွာဘုရားရှိနေပြန်တိုက်ကြည့်တာဟုတ်လားနံပါတ်1ကတဏှာရီမှာဘယ်တရားဆွဲမြဲတည်ရင်ကောင်းတယ်လေ။ဟုတ်ကလား။ဒါပေမဲ့ခုမင်းတို့အမြဲဆွဲပြီးကိုယ်တိုင်နဲ့ပါ။တည်အောင်ဘယ်တရားရအောင်ထိုင်ကောင်းတယ်။ရုပ်တရားတရားတရားဘယ်တရားဆွဲမြဲနေမှာကောင်းမှာလေ။ဒီမှာတော့မှာပါဗျာ။ဘေးကနံပါတ်1နော်။နံပါတ်2လူတွေလူတို့ရဲ့ယန္တနာဟာပါလေ
နည်းလောကမှာတခုမခုနိုင်တာဘယ်အရာနည်းဘုရားတော်သာဘုရားညာပါဘုရားညာပါဖြစ်ကြရင်ဖြစ်ကြပါကိုယ်ဖြစ်နေကိုရှိမှာပေါ့နော်ရှိတယ်မလားရှိပါတယ်အဲရှိရမယ်ဘယ်သူမှဖြစ်တယ်တော့ဥစ္စာတော့မသိချင်ပါဘူးအဲ့တော့အဖြေရအောင်ကိုယ်ပိုင်အဖြေရအောင်လုပ်ထားခဏလေးဦးစင်ကမြတ်စွာဘုရားရဲ့အဖြေကိုပြောပြမယ်။မှန်ပါဗျာ။အဲဒီပြောတဲ့အခါကျတော့ငါ့အဖြေဟာမှန်ဤမမှန်ဤငါ့အဖြေသည်ပြည့်စုံဤမပြည့်စုံဤဆိုပြန်ပြီးတော့စစ်ဆေးကြည့်ကြတာပေါ့ဟုတ်လား။မှန်ပါဗျာ။အဲ့တော့အဖြေမရှိဘဲနားထောင်ရတာနဲ့ကိုယ်ပိုင်အဖြေရှိတဲ့ဘဝမှာတန်ဖိုးရှိတယ်။ကိုယ်ပိုင်ဘဝရှိတာ။ကိုယ်ပိုင်ဖြေနိုင်အောင်ကြိုးစား။အဲ့နံပါတ်၁မိဂုံးကဘုန်းတော်ကြီးလာတော်မူသောမြတ်စွာဘုရားအဘိတရားသည်မအိုမဆွေးမိသဖြင့်ကောင်းပါသလဲဘုရားမအိုမဆွေးမိဖြင့်ကောင်းတဲ့တရားပဲအရာလေအဖြေတစ်ခုထုတ်ဟုတ်ပြီနော်ကိုယ်ဖြစ်နေကိုရှိရမယ်နော်ရှိပါလားရှိပါပြီဟုတ်ပြီကိတုသာဓုအဋ္ဌိတံအဘိတရားဆွေးမိ၍တည်တော်ကောင်းပါသလဲဘုရားเป็นเสียงสวยเปียบีตีนี่มาก้าวมาเลยเนี่ยเนาะไอ้นี่ผีเนี่ยกูอ่ะกูทุบทับอ่ะผีชื่อล่ะชื่อล่ะใช่เป็นเสียงสวยเปียทายาเป็นสุดแล้วผีอารมณ์กูซีกูซีชื่อล่ะเกิดุนรานันยรณันหลุรุด้วยยรณาธิไปอย่างนี้หลุรุด้วยญาณรู้เสียยรณาธิไปเลยทาวระใต้สีอ่ะเป็นยรณาသာဝရယရဏဆိုတာနှစ်သက်စရာပြန်လို့စရာအမြဲအဖို့တန်နေတဲ့ဟာကိုယရဏလို့ခေါ်တယ်။နော်အခုခင်ဗျားတို့စိတ်ရွှေငွေကြောက်တံပါးမြတ်ကဲရွှေသိမ့်ထားတယ်။တဖြည်းဖြည်းယော့သွားတန်ကိုယော့သွားသလားတက်လာတာ။တက်လာတယ်။စိတ်ရွှေငွေကြောက်တံပါးမြတ်ဟဟလားယရဏဆိုတာတန်ကိုယော့သွားသလားတက်လာတယ်။တက်လာတယ်။အေးအဲ့တော့သိမ့်ထားခြင်းဖြင့်ကိန်းအောင်ခြင်းဖြင့်သာဝရတန်ကိုမြင့်တက်လာတဲ့အရာကိုဘာလို့ခေါ်လဲ။ယရဏနှစ်သက်ရမယ်မြန်လို့စရာကောင်းရမယ်တန်ဖိုးရှိရမယ်နံပါတ်၄လောကမှာတခုမခုနိုင်တာပဲအရာလေဒီကုန်းမဲ့တခုနိုင်ဒီကုန်းပဲဖြေတော့မယ်မြတ်စွာဘုရားကသီလံအစရတံသာဓုသတ္တံသာဓုအဋ္ဌိတံဘိညာဏရဏံရတနံဘုံညံစောရိဟရဟာရိယံတိจิตာတဲ့သီလံသီလဆိုတဲ့သီလတရားသည်အစရတံမအိုမဆွေးမမြည်သဖြင့်သာဓုကောင်း၏လောကမှာမအိုမဆွေးမြည်တတ်တာပါလေသီလပါတဲ့ကဲဖြေပန်းတဲ့လူဘယ်နှယောက်ရှိလဲဟမ်သဘောပါလားပါဗျာသီလလို့ပြောရတာကသီလဆိုတာကိုခြင်းတရားနော်ကိုခြင်းတရားကောင်းတဲ့ပုဂ္ဂိုလ်ဟာသာဝရရှင်တန်ထက်မြက်နေတဲ့လူနဲ့တူတယ်ဟုတ်လားယေပါဗျာဒီနေ့လောကမှာလူတွေမမေ့တာအဲ့ဒါကိုခြင်းတရားကောင်းတဲ့ပုဂ္ဂိုလ်တတိယဖြစ်ကိုသီလသည်ကိုအတွက်အမြဲတမ်းအထောက်အပံ့ဖြစ်ဘူးလားဖြစ်ပါဗျာလူမိုက်တေဟာသီလကိုအဓိကမထားဘဲနဲ့ဘဝကိုတည်ဆောက်တဲ့အတွက်ပျက်စီးသွားကြတယ်။အဲတော့သီလကိုအဓိကမထားလို့အာကုသိုလ်တွေလုပ်နေမယ်ဆိုရင်ကိုယ့်ကိုယ်ကိုကြီးပွားကြောင်လုပ်တဲ့လူကဖျက်စီးနေတယ်လား။ဖျက်စီးနေပါဘူး။ဒါဖြင့်ကိုယ့်ရန်သူကိုကိုထွေးပွတ်ထွေးပွေထားတာလည်းမတူဘူးလား။မတူပါဘူး။အဲလောကမှာမဆွေးမမြေ့နိုင်တာပါလေ။သီလ။ရှင်းပြီနော်။မှန်ပါဗျာ။ဘယ်လိုရှိရလဲ။မြတ်စွာဘုရားဖြစ်ဘုရားလိုဖြစ်နေတဲ့လုံးတကယ်ကြီးမဟုတ်ဘူးနော်ဘယ်လိုပြောလဲရသပါဘုရားအဲလက်သားကပြီးပြီမြတ်စွာဘုရားကဖြေတယ်ပထမအဖြေဒုတိယအဖြေကသတ္တသာဓုအဋ္ဌိတံသတ္တဝါတွေမှာဆွေးမြေ့၍တည်သိတဲ့တရားကသရာတရားဘာတရားသရာတရားသရာရှိမှကောင်းတယ်သရာမရှိရင်ကောင်းမှာပါဘုရားခုခင်ဗျားတို့လူဘဝမှာယုံကြည်ချက်မရှိတဲ့ဘဝနဲ့ယုံကြည်ချက်ရှိတဲ့ဘဝဘယ်အတန်ဖို့ရှိယုံကြည်ချက်ရှိတဲ့ဘဝကိုခုခင်ဗျားတို့တော့အရင်နေသားနေတော့မသိဘူးမြို့ဘဝကတော့
ထစ်ပညာတွေအပြိုင်ဆိုင်ထွန်းကားလာတော့လူငယ်တွေမှာယောဂတွေခုထအဲ့ဒီယောဂဘာလဲဆိုတပည့်တော်တို့ကဘာသာမဲ့ဖရားတွေဘာဘာသာမမကူပွဲဘူးဟေးဘာသာမဲ့ဆိုရင်မင်းဘဝပြက်နေတာနဲ့အတူတူပဲမင်းဘဝမှာအနှစ်သာရာယုံကြည်ရမရှိရင်ပန်းနိုင်ဆိုတာကျေနပ်သလားကျေနပ်ပါဗျာခုခွဲလို့ယုံကြည်ရရှိမရှိရှိပါဗျာတကယ်ကိုယုံကြည်ရရှိတဲ့လူဖြစ်သရတရားအမြင်ကိအောင်နေတဲ့ပုဂ္ဂိုလ်ဆိုရင်ဘုသူစကားနားထောင်ရပါဗျာဒါဆိုတရားစကားနားထောင်ရင်ဘာနဲ့ပြည့်စုံလို့သရတရားသမာဓိဉာဏ်ပါဗျာဘယ်လိုလုပ်ပရိယတ်ဒီစင်းနဲ့ဗျာမြတ်စွာဘုရားတရားတော်ကိုသိရတယ်။သိအောင်မလုပ်တဲ့နေ့ညတဲ့နေ့လာရှုံးတယ်။ရှုံးတယ်ဗျာ။ဒါလေးမှတ်။ယုံကြည်ချက်ရှိသူကတရားတရားနဲ့ပြည့်ဝနေတဲ့လူကြီးနေ့စဉ်ဘုရားတရားတော်ကိုသိအောင်လုပ်တယ်။သီလဘယ်လိုလုံခြုံအောင်ထင်ရမလဲ။တမာတိရင့်ကျက်အောင်ဘယ်လိုလုပ်ရမလဲ။ပညာပြည့်စုံအောင်ဘယ်လိုလုပ်ရမလဲ။သိအောင်လုပ်တယ်။သိတဲ့အတိုင်းကျင့်တဲ့အတိုင်းအဲ့ဒီလုပ်တယ်ကိုဘာနဲ့လုပ်ကံကြံရုပ်ကြည့်ရှိတဲ့သူကကာယကံပဲလုပ်လို့ဝစီကံပဲလုပ်လို့မနောကံပဲလုပ်လို့ဘုသူဆုံးမနေကြအောင်လုပ်ပြောလိုက်တဲ့စကားသီလနဲ့ပြည့်စုံအောင်သမာဓိနဲ့ပြည့်စုံအောင်ပညာနဲ့ပြည့်စုံအောင်ပြောတယ်ကြံလိုက်တဲ့အကြံသီလသမာဓိပညာပြည့်စုံအောင်ကြံတယ်လုပ်လိုက်တဲ့အလုပ်တိုင်းသီလသမာဓိပညာနဲ့ပြည့်စုံအောင်လုပ်တယ်မှတ်ထားနားလေနားလေဘောပေါ့လားဘောပါရဲ့ကိုကိုကိုယုံကြည်ချက်ရှိသူဆိုတာဘဝကိုစနစ်တကျတည်ဆောက်နေတာယုံကြည်ချက်မရှိတဲ့သူကဘယံပါလားစကားဖြစ်ပြီးတော့ပြောလိုက်တယ်မှုသားဖြစ်ခြင်းဖြစ်သွားမယ်ခုံတိုက်တဲ့စကားဖြစ်ခြင်းဖြစ်သွားမယ်သူ့မှာတည်ဆောက်เสียလမ်းစဉ်ရှိပါဘူးရှင်းလားရှင်းပါဘူးဒါကြောင့်တရားဝဲစကြရခင်ဗျားတို့မွေးတာဘာလို့ကိုလည်းဖြစ်လာတာလဲဘာရအောင်ယူသွားမလဲကိုယ်တော့ဖြစ်ရမယ်နိဗ္ဗာန်ရောက်အောင်ယူသွားမယ်ဆိုလုတ်တဲ့အလုတ်တိုင်းပဲရောက်အောင်နိဗ္ဗာန်ရောက်အောင်ခဲ့လုတ်တဲ့လုတ်တိုင်းမှာလုတ်နိဗ္ဗာန်ရောက်အောင်ပါဗျာဒါချက်စက်အားနေတော့အဲ့မှာလည်းတော်တော်ကြိုးစားနေရတယ်နော်ခွာပြောတော့ဒိုးသွားတယ်တက်ပြောတော့အုံသွားတယ်နော်နေ့တိုင်းကံသုံးပါမလုတ်ဘူးလားလုတ်ပါရဲ့ဗျာဒါတော့ယုံကြည်ချက်ရှိလို့မှန်ရင်ကံသုံးပါလုတ်တိုင်းကိုယုံကြည်ထားတဲ့ပန်းတိုင်းရောက်အောင်ဒုက္ခရရောက်ချင်တယ်လို့ယူမှန်းထားရင်ကာယကံပဲလို့လို့ဝစီကံပဲလို့လို့မနောကံပဲလို့လို့ဒုက္ခရရောက်ချောင်းလို့နိဗ္ဗာန်ရောက်ချင်တဲ့လူမှန်ရင်ကာယကံဝစီကံလုံတိုင်းလုံတိုင်းပဲရောက်အောင်လို့တိတ်ပါဘူးအဲယုံကြည်ချက်ကအရေးကြီးတာကြည့်ဦးတိတ်ပါဘူးယုံကြည်ချက်ရှိတဲ့ဘဝမှာအတိတ်ပဲရှိတဲ့ဘဝအဲကြောင့်တတ္တဝါတွေမှာဘာရှိမှကောင်းလဲယုံကြည်ချက်သရာတရားရှိပါဘုရားကိုဖျားကိုယုံလားဘုရားဗျာတရားကိုယုံလားဘုရားဗျာသံဃာကိုယုံလားဘုရားဗျာဒီလိုဖြေးမှသိပြီလားဒါပေမဲ့ခုမေးပါဦးဒီသက်ရွယ်ရောက်လာမနေ့လေးအိယာထမျက်နှာသိလိုက်တဲ့အချိန်ကလေးအစပြီငါဒီနေ့လုံးသမျှကိုင်သမျှကာယကံဝစီကံမနောကံလုံတိုင်းလုံတိုင်းဘုရားဆုံးမနဲ့ညီအောင်လုပ်မယ်လို့ဒိဋ္ဌာပြီးဗလည်းအစပြီဘုရားကလည်းမေးတော့ရှင်းလားရှင်းပါဗျာယုံကြည်ပါတယ်ဆိုတဲ့လူကမြတ်စွာဘုရားကိုဥဋ္ဌိဋ္ဌာပြီးမှနာနေခိအရာထားကာယကံပဲလုံးလုံးဝစီကံပဲလုံးလုံးမနောကံပဲလုံးလုံးဘုရားဆုံးမကိုဥဋ္ဌိဋ္ဌာပြီးတော့လုံးလုံးရှင်းလားရှင်းပါဗျာတော့ကနေယုံပါတယ်လို့ပြောနေုံနဲ့ပြီးသလားပြီးပါဗျာယုံကြည်ချက်ရှိသူဆိုတာအလုံးနဲ့အကောင့်ထဲပေါ်ပါဗျာအဲ့နေ့စဉ်နဲ့ဗျာမနေ့လင်းလာရင်ကညနေအိယာဝင်တော့မယ်ဒီနေ့တရားနဲ့ပတ်သက်တာဘယ်လောက်သိဘယ်လောက်ကျင့်နိုင်ဘယ်လောက်ဆောင်နိုင်လို့စစ်စီရရှင်းလားယုံကြည်ရမရှိတဲ့သူကပန်းနိုင်မရှိတဲ့အတွက်အိယာထားတော့လည်းဘယ်ရမလာမယ်အိယာဝင်တော့လည်းဘယ်ရမလာဘာမှစစ်စီခြင်းမရရှင်းလားရှင်းပါရဲ့ကောင်းပြီအဲ့တော့ဘာရှိမှကောင်းပါလဲယုံကြည်ခြင်းရှိမှကောင်းပါဘာမှမရှိဘူးလားကောင်းပြီပထမဘေးကိုရဲ့အဖြေကမဆွေးမိတဲ့တရားဟာပါလေဟုတ်နမနိသတ္တဝါတွေမှာဘာရှိမှကောင်းပါဟုတ်ပြီနောက်ဆုံးတတိယက
တတဝါတို့ရဲ့ယရဏမြတ်တို့အတဲ့ယရဏဒီပါလေဆိုတော့ပညာယရဏနရဏံယရဏံတတဝါတို့ရဲ့အမြတ်နုအဆုံးအရာဒီပညာပါလေပညာပါဗျာအခုရိုးရိုးလေးပဲနားလည်အောင်အချိန်တူတူနဲ့သိအောင်ခုခင်ဗျားတို့ဆောင်းအောင်မယ့်တရားကသီလပါဠိပညာပြောရုံလားတရားပါဗျာတရားမှန်ပါသုံးပါဗျာအဲ့ဒီတရား၃ပါးနဲ့ပါဘယ်သူကောင်းဆုံးသီလပါဗျာသီလဆိုတာဘာလို့လဲသုံးခြင်းပါဗျာအဲ့ဒီကိုယ်ဆောင်ထိန်းတဲ့တရားဒီဆောင်ထိန်းအပ်တဲ့တရားမဆောင်ထိန်းတဲ့အပ်တဲ့တရားမှန်ပါလက်ကြည့်ဉာဏ်နဲ့သီလကိုဘယ်သူကကောင်းဆုံးပညာကကောင်းဆုံးတယ်ပညာညာညာအောင်နေတယ်ဒါမှညာလုံးအောင်ပါဟဲ့တီလာကိုဆုံးဖြတ်ပေးပါမလို့လေတီလာပါဗျာဟိုတမန်လေးစိတ်တည်ကြည်မှုရအောင်တမန်လေးဆိုတာဘာခေါ်လဲဘယ်လိုလုပ်ရလဲဆိုတာဘယ်သူကပြောတီညာပါဗျာတီညာပြောတော့တီလာတမန်လေးတီညာမှာဘယ်သူကကောင်းဆုံးတီညာပါဗျာကိုယ်ကလည်းတိုင်းပြီးဘာလို့ဆင်းရဲသွားလဲတီညာပါဗျာတီညာမရှိကိုလူတွေဘာလို့ဘယ်ရမှာလဲတီညာပါဗျာကျင်းနေသလားတီညာပါဗျာကိုယ်ကလည်းတားတဲ့နိုင်ကြီးကောင်းပါပါပါအေးမကောင်းမှုလို့သိတဲ့ပညာလေးရှိတာကိုကျွတ်ချင်တယ်ဘာပြက်လို့လဲသွားလို့ရရင်ကောင်းတယ်သူလားပြန်ပါကျုပ်ပုံပြီးခင်းနေတာကပညာမပါဘူးလမ်းမှာကြည့်လာတယ်ဩဒါလမ်းခင်းတာလေဟိုဘကံမှာသူ့ကိုတော့တွေ့တယ်တက်တရားလမ်းပေါက်နေတာကိုကြောက်နေတက်တရားကားပေါ်ဂျူလာပြီးတော့အောက်လိုက်ခင်းသူစီအတင်းတော်မပါဘူးခဏနဲ့ရိုက်ဘယ်တော့ပညာမဲ့တိုင်းပြည်လဲဒီသွာလန်းတာလန်းလန်းချောင်းမှာတို့တဲ့မဲ့ကြီးပွားမဲ့ချမ်းသာမဲ့ဆိုတာဒီလောက်တော့မသိတတ်တဲ့တိုင်းပြည်လမ်းတော့ကောင်းကောင်းမဖတ်တော့မဖောက်တော့မခင်းတော့လမ်းဖောက်ဝင်ရမှာဖောက်လမ်းဦးချောင်းတဲ့အောင်ရှာတယ်လမ်းနဲ့ဆောင်တယ်အဲ့ခရီးတူပါမယ်ဟာဝေးကုန်ရှင်းအဖက်ဖက်ကကြည့်မြန်မာပြည်ဘာလို့ငွဲသွားလဲနင်တို့ဘာလို့ဆင်းရဲနေလဲနင်တို့ဘာလို့ဆင်းရဲနေလဲအဲ့တော့လောကယန္တနာဟာပါလဲတိညာပြောတိညာပါဗျာဒီနဲ့ကလားပြောပါဗျာအဲ့တော့ယန္တနာအဖြစ်ခင်ဗျားတို့အမြတ်တလို့ဆောင်ရပါသည်တိညာပါဗျာအဲ့တော့ကိုယ်တိုင်လည်းပညာရှိအောင်ကျူးစားပါကိုယ်သာသမီးမြေမြေပဝန်းကျင်ကိုလည်းပညာထုံးတော့အောင်ပတ်ဖို့ပေးပါပညာကိုတန်ဖို့မထပ်တတ်သေးသေးဘယ်တော့မှချမ်းသာဘူးမရပါဘူးဘုရားတို့ကိုယ်ဘဝကိုဘာလို့ရမယ်လို့ဆုံးဖြတ်ချက်မချနိုင်တာဘာမှရှိလို့ပညာရှိပါပါလားရှင်းလားရှင်းပါပါဆက်မေးကြတဲ့ဘေးဘီလူဘဝဘာလို့ဝင်လာတယ်ကြည့်ရအောင်ဘာရအောင်ဒီကောင်ဘူးကြီးအခုတော့ဖြေလိုက်ပြီပေါ့နာဘူးတော့တာအဲ့တော့ဒီမှာလို့ဖြေရမယ်လို့သိတာပညာရှင်းလားရှင်းပါပြီသာသနာတွင်းသားဖြစ်ကိုသာသနာတွင်းသားဖြစ်နေတယ်တန်ဖိုးရှိတယ်ဘဝပါလို့သိတာပညာအဲ့လောကယန္တနာဒီပါလေပညာပါပဲအဲ့လောကမှာမဆွေးမပြေတာကပညာတရားတွေကဆောင်ထားရမှာကပညာပါပဲသာလီကိုမြင်တယ်ဆောင်ထားရမှာကပညာရှင်းကြည့်ယုံကြည်ချက်မဲ့တဲ့ဘဝမရောက်စေနဲ့ရှင်းမလားမှန်ပါဟုတ်ပြီမြတ်နိုးစရာကပညာပါပဲအဲယရနာဆိုတာပါလေပညာပါပဲအနေချက်ရှိသွားတယ်ပညာပါပဲအခုဖြေနေကြရနောက်ဆုံးတစ်ချက်တကူမကူနိုင်တာပါလေပုံညာစောရိခရခာရိယန္တိလောကမှာခိုးယူလို့မရတာကုသိုလ်တရားပါလေကုသိုလ်တရားဆိုတာခင်ဗျားတို့လုပ်ထားတဲ့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်မရှိဘူးလားရှိပါတယ်ခင်ဗျာလုပ်ထားတဲ့ကုသိုလ်ကဘယ်သူခိုးလို့ရလဲမရပါဘူးခင်ဗျာအမင်းသိမ့်လို့ရလားမရပါဘူးခင်ဗျာကုသိုလ်အတွက်ခွန်များဆောင်ရသေးလားဆောင်ရပါဘူးခင်ဗျာဂျင်းရလားဂျင်းပါပါဘူးခင်ဗျာအဲ့လောကမှာခိုးနိုင်တာကကုသိုလ်ပါခင်ဗျာဒီနေ့ဘယ်နဲ့ပြောလဲရှိပါခင်ဗျာအဲ့ဒီလေးချက်မှတ်ပြီးတော့ဆောင်ထမ်းနိုင်ခင်ဗျာတို့ဒီဘဝ Yeah, yo.
ဆွေးမြေ့ပျက်စီးသွားတဲ့တရားတွေရှာမလားမဆွေးမြေ့နိုင်တဲ့တရားရှာမလားမဆွေးမြေ့နိုင်တဲ့တရားရှာပါလောကမှာမဆွေးမြေ့နိုင်တဲ့တရားကသာသနာ့ဟုတ်တယ်နော်ဆောင်ကျင်းထားရမယ့်တရားကသာသနာ့တရားအဖို့တန်ယရနာကသာသနာ့ဟုတ်ပြီတခုမခုနိုင်တာကသူ့ပါပါဘယ်ဒီလေးချက်သာရအောင်ဆောင်နိုင်လူရပန်းနိုင်ကျင်းလာလားအဲ့လိုရပန်းနိုင်တိဆောက်ဖို့တွင်တကယ်တိဆောက်ရမယ်တရားမနပါလားဘုရားပါပါဟုတ်တယ်တိလားဓမ္မာရီပညာဟုတ်တယ်နော်အဲ့ဒီတိလားဓမ္မာရီပညာကိုဘယ်လိုရအောင်ယူမလဲပရိယာပရိပာပရိဝေဒာဘာနဲ့ယူမလဲကာမညာပရိယာရှင်းလားရှင်းပါရဲ့ဘုရားတို့လုံးပုံလုံးနည်းနဲ့กว่าမသိအောင်လားသိရပါတယ်နတ်သားမေးလို့ဘုသူဖြေတာမြတ်စွာဘုရားဒီဖြေဒီအားလုံးတို့တာဝန်ရှိဖြစ်ရှိပါဗျာအဲ့တော့ဒီဘဝဒီနေ့နောင်တော်ကြီးတိရကူကျယ်တော်ဝင်ရဲ့စေရတုအကျုနော်ဝိနည်းဘဝကြီးမှာကိုစင်ကလက်ဆောင်၄ခုပေးခဲ့လက်ဆောင်ဘယ်နှခု၄ခုပါဗျာတော့ကမှာမအိုးမဆွေးမြေနိုင်တဲ့အရာကသီလတရားသာဝရဆောင်ထားရမယ့်အဖို့ကနိုင်တဲ့နိဗ္ဗာန်ကိုမရမရကြိုးစားကြ
လေးစားစွာနဲ့တိုက်တွန်းရင်းနဲ့တာညာဆုံး